Dubai nangai ye yin zi muka alu me yu shun la ba re. Dabi me di cha nangai dodo me miya ne madu nyi be gwe bia cha nang uri shi ni ra cha. Di ni ne ele ba kayi ma cha ke ma di ta di ne echa di shi lu ni ba re. Alu wu sa sa yin ya ma le. Wajari go yo dipi ya ma la. Sa re pari di ta ya ma le sura gu po bia bi da ma pi ba re shi. Number 10. Dubai ma tamat tha re ubdi tikhu ga lamat tha ya di be hotel khan ta khan de ma atu tu ni khwe ma shi ba bu. Tike lo tin ga tin chit tu ne Dubai ko apan phi kyi thwa bu season tha re so yin no di chet ko tadi pyu tin ma re. Pawman dai mai ni me so yin no taya ma win be me le bdu ma ti ma ma hoh ba bu. Da ba me tin ni ne ubdi ne nyi so ne kaisa tikhu khu pyu lo mi bi tain cha khan lai ya me so yin no Dubai ga ye ri ga tin ne tin chit tu ye ain naw yi a chi ni ko ba sit sei cha ba le me. Diniya ma lamatha ya de bu so yin no upade ko chu phaw de twet thaw nan de ni thi cha khan ya nai ma de da bi me le a mya su wa ro thaw nan de la ga ni 6 la thi da a pye pe khan cha ya bi pi win khin pai khan ya da myu ne a song tat twa nai ma de number 9 now tat cha a ni ne ga ro tin chit tu ne dubai ma sha lai do me so yin a yan ji romantic sanchin lu ro ya ma ma hoh ba bu ဥယောပါကဇုံနဲ့တော်တော်များများတော့ဒီကိစ္စနဲ့ပတ်သက်ပြီးထောင်နှံချမှတ်ခံရတာမျိုးတွေမကြာခဏတွေ့ရပါတယ်။ Public area တွေမှာပွေဖက်တာနန်းနာမျိုးတွေကိုလုံးဝခွင့်မပြုထားပါဘူး။လက်တွဲပြီးလမ်းလျှောက်တာမျိုးနဲ့လူလစ်တုံးအမြန်ခိုးနှမ်းတာလောက်ပဲအဆင်ပြေပါလိမ့်မယ်။ဒီတားမြစ်ချက်တွေကတော့လက်ထပ်ပြီးသူတွေအတွက်လည်းအတူတူပဲဖြစ်ပါတယ်။ Number 8Dubai နိုင်ငံရဲ့နောက်ထပ်ဥပဒေတစ်ခုကတော့တင့်နေတဲ့ public area မှာအရက်စလိတ်တောက်သုံးခွင့်ကိုလုံးဝကြားမြစ်ထားပါတယ်။ဘားတွေ restaurant တွေကနေပဲတောက်လို့ရမှာဖြစ်ပြီးတော့ Dubai မှာအသက်20နှစ်မပြည့်မချင်းဘလို့မှမူရည်စေဝါကိုသုံးစွဲခွင့်မရှိပါဘူး။ Number 9တကယ်လို့တင်ဟာဆနလတာအစ္စလမ်ပြက္ခဒိန်ရဲ့နဝမလမှာကျင်းပတဲ့ရမဒန်ဥပုလအတွင်းမှာတွားရောက်လေပတ်ခဲ့မယ်ဆိုရင်တော့လိုင်းနာရမယ့်စီကံလေးတွေရှိပါတယ်။အစ္စလမ်ဘာသာဝင်တွေဟာဒီကာလမှာအစားရှောင်ပြီးဥပုဆောင်လေးရှိကြတဲ့အတွက်သူတို့နိုင်ငံသားရဲ့အရှိမအစားစားတာ၊ရေတောက်တာ၊ဆလိတ်တောက်တာမျိုးတွေကိုလုံးဝသတိထားဖို့လိုပါလိမ့်မယ်။Number 6 Dubai မှာနေထိုင်နေတဲ့အတော်တွင်ခွင့်ပြုချက်မရဘဲသူတို့နိုင်ငံသားတွေသူတို့နိုင်ငံရဲ့အစိုးရယုံနေအုပ်ချုပ်ရေးနဲ့ဆိုင်တဲ့အစအဦးတွေကိုတပ်ပုံရိုက်ခွင့်မရှိပါဘူး။ဒါပြင်သွားရင်းလာရင် accident တစ်ခုခုဖြစ်တာမျိုးတွေသူတို့နိုင်ငံသားအချင်းချင်းပြဿနာဖြစ်တာမျိုးတွေကိုလည်းတပ်ပုံဗီဒီယိုရိုက်ကူးခွင့်လုံးဝမရှိပါဘူး။အခက်မသိရင်ထောင်နှံသင့်စင်နိုင်တာကြောင့်သတိထားဖို့တော့လိုပါလိမ့်မယ်။ Number 9ဝဆဆင်ရင်မှုနဲ့ပတ်သက်လာရင်အတူပြည့်တွေကိုလုံးဝခွင့်မပြုထားပါဘူး။ယောက်ျားလေးတွေတောင်ရှက်အင်ကြီးမဟုတ်ပဲလက်ပြက်အင်ကြီးတွေဝတ်ဆင်ပြီးလမ်းပေါ်ချခွင့်မရှိပါဘူး။မိန်းကလေးတွေအနေနဲ့တူလုံးပါလုံးတဲ့အဝတ်စားတွေကိုဝတ်ဆင်ခွင့်မရှိပါဘူး။2012ခုနှစ်တုန်းကဆိုရင်နိုင်ငံခြားသားအမျိုးသမီးနှစ်ယောက်ကဒူဘိုင်းမှာရှိတဲ့ shopping mall တစ်ခုအတူပြည့်ဝတ်ဆင်ပြီးဝင်ရောက်ခဲ့တာကြောင့်ထောင်နဲ့တနစ်နဲ့ဒန်ငွေဒေါ်လာ2900မြန်မာငွေ340ဝန်းကျင်ခန့်ချမှတ်ခံခဲ့ရပါတယ်။နံပါတ်၄ဒူဘိုင်းရောက်သွားရင်တော့သင်ရဲ့ဝတ်စားစင်မူတမကကိုနှုတ်အမူအရာတွေကိုပါထိမ့်သိမ့်တက်ဖို့လိုပါတယ်။ public area တွေမှာ all hip ပြောဆိုတာတွေရိုင်းပြတဲ့အမူအရာပြုလုပ်မိခဲ့ရင်တော့ခုနကပြောခဲ့တဲ့အချက်တွေလိုပဲထောင်နှံနဲ့ငွေတန်းပါပဲ။နံပါတ်၃ဒူဘိုင်းမှာကားလမ်းဖြတ်ကူးခွင့်လုံးဝမရှိပါဘူး။ကားလမ်းကူးမယ်ဆိုရင်မြေအောက်ဖြတ်ကူးတဲ့တံတားဒါမှမဟုတ်ဂုံးကြော့တံတားတွေကနေပဲဖြတ်ကူးရမှာပါ။နောက်ပြီးတော့ကားမောင်းတဲ့အခါမှာလည်းဟွန်တီခွင့်မရှိပါဘူး။ဒါဟာရိုင်းပြတဲ့အမှုရာဖြစ်လို့သတ်မှတ်ထားတာကြောင့်တင်းနေတဲ့ဒန်ကြီးဆောင်ရနိုင်ပါတယ်။ဒါပြင်ခပတ်ပတ်ဖို့ကိုလည်းလုံးဝမမေ့သင့်ပါဘူး။နံပါတ်၄ဆိုင်တဆိုင်မှာတခခုဝင်စားပြီးလို့ပတ်စံရှင်တဲ့အခါကျရင်ကိုယ့်ကို service ပေးတဲ့ waiter ကို tip ပေးရမလားဆိုပြီးဇဝေဇဝါဖြစ်နေစရာမလိုပါဘူး။ဘာလို့လဲဆိုတော့ waiter တွေအတွက် tip ကို bill မှာတစ်ခါတည်းထည့်ပြီးပေါင်းထားပြီးသားမလိုပါ hotel မှာ tin luggage ကိုကုတဲပေးတဲ့ bell boy တွေကိုတော့ tip ပေးသင့်ပါတယ်။နောက်ပြီးတော့သွားရင်းလာရင်လည်းကိုရှိလူစီကပစ္စည်းတစ်ခုခုကြနေခရင်သွားပြီးကောက်ပေးဖို့စိတ်မကူလိုက်ပါနဲ့။ကိုနဲ့မဆိုင်တဲ့အရာတွေကိုထိပိုင်ခွင့်လုံးဝမရှိပါဘူး။ဒ
Tim Pisi to Kukujap Yau Kemiso in Lesai Punizi Amalubabu, Jatan Kerenia Madida Libeshini Valley May. Number dear Dubai Ma Pure Yadi Udune Bobi Pubina Yadi Rusobi Yadi Udune Mube Shibare October Ne April Jagaro Toya Lepapu Accounts on Chini Babe. Chilinire Kangem Yajine Taya Lapare Pelekan Chiriha, a pumpy key to a thin dozen Mabe. Dubai go a lepatabo thin in Epasa Miaji Konja Kanzialem Lube, a Kuchema budget trip plan in a Tolu Yani Bibare. Tatamulo, Dubai Nangango, a lepa Matoki and Tishi Tatane at Chadigu, Popia be like that preparation. Gay D, just say Cherry Tega, better check out thin to a 2,000 pillars or a good commands box, Matatella Pita Pibauna.